ပရိသတ်များအလုံးမင်္ဂလာပါရှင်။အခုတင်ဆက်ပေးသွားမယ့်သတင်းအကြောင်းအရာကတော့ James ဆိုတဲ့ဝတ်စုံနဲ့ဓာတ်ပုံကိုတင်ခဲ့ရမှာ။ဘောင်းမီအလင်းမှာ line လေးပေါ်နေတဲ့ဓာတ်ပုံကိုကြည့်ပြီးတနာစိမ့်နဲ့ကရမထာနဲ့လို့ဆိုကသူမကိုတားပြောမရပြောပြောနေတဲ့သူတွေကိုပြန်လဲတုံ့ပြန်လာခဲ့တယ်။ဆန်ရီမိုးမြင့်ရဲ့အကြောင်းကိုတင်ဆက်ပေးပါမယ်ရှင်။တရုတ်ဆောင်မင်းသမီးကျော်ဆန်ရီမိုးမြင့်ကတော့ဗီဒီယိုစကားတွေမှာပါဝင်တရုတ်ဆောင်ရင်းပြည်သက်တွေအားပေးမှုကိုရရှိခဲ့သူဖြစ်ပါတယ်။နောက်ပိုင်းမှာတော့ဆန်ရီမိုးမြင့်ဟာစကားရိုက်ကူးမှုတွေရှော့ချပြီးကျောင်းသားတွေကိုသာဦးစားပေးရိုက်ကူးနေတာလည်းဖြစ်ပါတယ်။မျက်နှာလေးကလည်းချစ်စရာကောင်းသလိုခန္ဓာကိုယ်ချိုးစားလဲအရန်ကိုမိမိုက်လွန်းနေတရုတ်ဆောင်ဆန်ရီမိုးမြင့်ဟာပြည်သက်တွေချားမှာတော့တတော်လေးကိုရေပန်းစားတဲ့မင်းသမီးဖြစ်ပါတယ်။ဆန်ရီမိုးမြင့်ရဲ့အခြေရေကတော့နာမည်ကြီးဆိုတော့တယောက်နဲ့လမ်းခွဲပြတ်ဆဲပြီးနောက်မှာအစ်စီတင်ငိမ့်တဲ့ lifestyle ကိုပြသကဘဝကိုအေးအေးဆေးဆေးတယောက်ထဲရပ်တည်နေတာလည်းဖြစ်ပါတယ်အခုလက်တလုံးမှာတော့သူမရဲ့နေထိုင်မှုပုံစံတွေကိုပြသတဲ့ vlog လေးတွေကိုရိုက်ခါပရိသတ်တွေနဲ့ဆက်သွယ်မပြတ်ရှိခဲ့တဲ့ဆန်ရီမိုးမြင့်ဟာအခုရက်ပိုင်းရက်တွင်းမှာပရိသတ်တွေနဲ့ပြဿနာအနေငယ်ရှိနေခဲ့တာဖြစ်ပါတယ်ဆန်ရီမိုးမြင့်ကသူမဂျင်ဆော့နေတဲ့ဓာတ်ပုံလေးကိုတင်ခဲ့ရအဆိုပါဓာတ်ပုံလေးကသူမရဲ့ဓာတ်ပုံနဲ့ပတ်သက်ပြီးသားပြောမရပြောပြောနေကြတဲ့သူတွေကြောင့်အခုလိုပြန်လဲတုံ့ပြန်လာခဲ့တာဖြစ်ပါတယ်ဆန်ရီမိုးမြင့်တင်ခဲ့တဲ့ဓာတ်ပုံဟာဘောင်းမီရဲ့ရှေ့ပိုင်းနေရာမှာလိုင်းလေးပေါ်နေတဲ့အတွက်တချို့သောယောက်ျားတွေကသားပြောမရပြောပြောခဲ့တဲ့အပေါ်ဆန်ရီမိုးမြင့်ကကမဲတိုးပေါ်တဲ့ကိစ္စတနာစိတ်ကြဲမထားကြပါနဲ့ရှင်ပေါင်းမီအလဲမှာလိုင်းလေးပါလို့ခမဲထိုးကပေါ်လာတာပါဂျင်းတီချာဆော့သူတိုင်းနားလဲပါတယ်ဆိုပြီးတုံ့ပြန်လာခဲ့တာပဲဖြစ်ပါတယ်ဆန်ရီမိုးမြင့်ပြောခဲ့သလိုပဲသူမရဲ့ပေါင်းမီဟာအလဲမှာလိုင်းလေးပေါ်နေတာကြောင့်ပုံစံတစ်မျိုးဖြစ်နေပြီးတချို့ညမချင်းကိုချင်းမစားတဲ့သူတွေကဝိုင်းဝန်းပြောဆိုနေကြတာပဲဖြစ်ပါတယ်ဆန်ရီမိုးမြင့်ကတော့သူမပေါ်ပြောဆိုမှုတွေကိုတုံ့လုံချင်းမရှိဘဲအေးအေးဆေးဆေးသာပြန်လည်တုံ့ပြန်ခဲ့တာဖြစ်ပါတယ်။အခုတခါမှတင်ဆက်ပေးသွားခြင်းတဲ့အကြောင်းအရာလေးကတော့သူမရဲ့လောက်ခလာစာတလားစာထက်ကျော်တဲ့နောက်ဆုံးပေါ် iPhone 40 Pro Max ကိုဒူဘိုင်းကနေလမ်းပို့ပေးခဲ့တဲ့သမီးဖြစ်သူအကြောင်း PT တွေနဲ့ပြောပြလာခဲ့တဲ့အဆိုတော်မီခလာရဲ့အကြောင်းကိုတင်ဆက်ပေးပါရစေရှင်။အဆိုတော်မီခလာကတော့ဂီတလောကရဲ့ဘုရင်မတစ်ပါးအဖြစ်ပရိသတ်တွေကသတ်မှတ်ထားခြင်းခံရသူတယောက်ဖြစ်ပါတယ်။မိခလာဟာအခုဆိုရင်အသက်50ကျော်အရွယ်ကိုရောက်ရှိနေတာဖြစ်ပြီးတခြင်းတွေကိုလည်းဆက်လက်သီဆိုးနေဆဲပဲဖြစ်ပါတယ်။အနုပညာမှာအောင်မြင်မှုတွေရရှိခဲ့သလိုမိသားစုနဲ့ပတ်သက်ပြီးလည်းစိတ်ချမ်းသာမှုတွေပဲရှိတဲ့မိခလာကဒီကနေ့မှာတော့ဒူဘိုင်းမှာအလုပ်လုပ်နေတဲ့သမီးလေးကသူရဲ့လောက်ခလာစာထက်များတဲ့နောက်ဆုံးပေါ် iPhone ကိုလက်ဆောင်ပို့ပေးခဲ့တဲ့အကြောင်းအခုလိုပြောပြလာခဲ့တာဖြစ်ပါတယ်။မိခလာကမိမိရေမိမိကင်ထားတဲ့ဖုန်းလေးကအရန်ဟောင်းသွားပြီ။သမီးအမေကိုဝယ်ပေးမယ်နော်ဆိုပြီးသူလစာတစ်လလုံးထပ်မကပေးရတဲ့နောက်ဆုံးပေါ် iPhone 40 Pro Max လေးကိုပို့ပေးလိုက်တယ်။သမီးလက်ထဲမှာပတ်စံပေးရှိတော်မလဲ။အမေမယူရက်ပါဘူး။အမေနောက်ဆုံးပေါ်တွေလည်းမလိုဘူးဖုန်းဆက်လို့ရရင်တော်ပြီမဟုတ်ပါဘူးအမေရဲ့တမီးဘဝမှာပထမဆုံးအမေကိုလက်ဆောင်ပေးပူတာပါတယ်အမေတမီးလေးစမ်းမချမ်းသာပါစေဆူတောင်းနေရပေမယ့်ခလေးလက်ထဲမှာငွေမရှိပါမလားသူအဆင်ပြေပါမလားဆိုပြီးတမီးလေးရဲ့တိတက်ပုံကိုပြောပြလာခဲ့တာဖြစ်ပါတယ်မိခလာကတော့သူမနဲ့ခင်မွန်ဖြစ်သူရန်ကျော်အပေါ်မှာအရန်တိတက်ပြီးလိမ္မာရေးကြရှိတဲ့သမီးလေးကိုပိုင်းဆိုင်ထားတာပဲဖြစ်ပါတယ်။သမီးလေးပြပြလေးမိဘကိုတိတက်တဲ့အကျိုးကျေးဇူးကြောင့်သူတစ်ပါးနိုင်ငံမှာအလုပ်ကင်ကောင်းပြီးဘေးရန်ရဲ့ကင်းရှင်းပါစေလို့ဆုတောင်းပေးလိုက်ပါတယ်ရှင်။အခုတစ်ခါမှတင်ဆက်ပေးသွားမယ့်အကြောင်းအရာလေးကတော့ဖခင်ဖြစ်သူရဲ့အတွက်ကြောက်ခဲ့တချမ်းပေးလူခဲ့တဲ့တတိဆတရုပ်ဆောင်စစ်မင်းထက်ရဲ့အကြောင်းကိုတင်ဆက်ပေးသွားပါမယ်ရှင်။တရုတ်ဆောင်စစ်မင်းထက်ကတော့အမိုက်စားတရုတ်ဆောင်ကတိနဲ့အတူအမျိုးမျိုးသောဇက်ကောင်တွေမှာမတူညီတဲ့တရုတ်ဆောင်မှုများစွာနဲ့တရုတ်ဆောင်ပြနိုင်ခဲ့တဲ့အတွက်ပြည်သက်တွေရဲ့ချစ်ခင်အားပေးမှုကိုခိုင်မာရရှိလာခဲ့တာဖြစ်ပါတယ်။အခုတခါမှဆိုရင်တော့တရုတ်ဆောင်စစ်မင်းထက်ကဖခင်ဖြစ်သူရဲ့အတွက်ကြောက်ကြက်တချမ်းပေးလူခဲ့တဲ့အကြောင်းကိုအခုလိုပြန်လည်ပြောပြလာခဲ့တာဖြစ်ပါတယ်။စစ်မင်းထက်ကအဖေကြောက်ကမကောင်းလို့ကျွန်တော်ရဲ့ကြောက်ကတချမ်းကို
လွန်ခဲ့တဲ့နှစ်နှစ်ကျော်ကထိုင်းဝမ်နိုင်ငံမှာသွားရောက်လူပေးခဲ့ပါတယ်။အဖေနဲ့ဆဲတွေသွေးတွေတူညီတာကျွန်တော်တယောက်တည်းရှိတယ်။ကျောက်ကအစားထိုးကုသမှုကြောင့်အဖေအသက်ဆက်ရှင်ခွင့်ရခဲ့တဲ့အတွက်ပီတိဖြစ်ရပါတယ်ဆိုပြီးပြောပြလာခဲ့တာပဲဖြစ်ပါတယ်။တရုတ်ဆောင်စင်မင်းထက်ကတော့ကျောက်ကမကောင်းတော့တဲ့ဖခင်ဖြစ်သူရဲ့အတွက်သူ့ရဲ့ကျောက်ကတချမ်းကိုပေးလူခွင့်ရတဲ့အတွက်ဝမ်းသာဂုဏ်ယူမဆုံးဖြစ်နေတာလည်းဖြစ်ပါတယ်ရှင်။အခုဆက်လက်တင်ဆက်ပေးသွားမယ့်ကျောင်းရလေးကတော့ထူးခြားတဲ့စမင်ပုံစံနဲ့မတူညီတဲ့ဝတ်စားစင်ရင်ပုံတွေကိုရရဲဝုံဝုံပြောင်းလဲလိုက်တယ်တရုတ်ဆောင်ရှင်မွေလာရဲ့အကြောင်းကိုတင်ဆက်ပေးပါမယ်ရှင်။တရုတ်ဆောင်မင်းသားကျော်ရှင်မွေလာကတော့ယောက်ျားပိသားပြီးလူငယ်ဆန်တဲ့အသွင်ပြင်တွေကြောင့်ပရိသတ်တွေရဲ့အားပေးမှုကိုရရှိခဲ့တယ်လို့တရုတ်ဆောင်ကောင်းမှုကြောင့်လည်းနာမည်ကျော်သူတစ်ယောက်ဖြစ်ပါတယ်။လက်ရှိ MRT4 ရုပ်သံလိုင်းမှာထုတ်လွှင့်ပြသနေတဲ့ကွက်လက်မရှိဇလန်းတွေမှာဆိုရင်လေနေမင်းတရားဆိုတဲ့ဇာတ်ကောင်နဲ့ပရိသတ်တွေရဲ့စိတ်ဝင်စားမှုကိုရရှိနေတဲ့ရှင်မွေလာဟာသူကဝါပေးကြတဲ့ပြိသက်တွေအတွက်မယိုးနိုင်တဲ့အမှုပညာလှူရှားမှုတွေကိုအမြဲတမ်းချပြနေတာပဲဖြစ်ပါတယ်။ဒါကြောင့်မလို့လဲရှင်မွေလာဟာဒီကနေ့မှာတော့ပြိသက်တွေအတွက်ထူးခြားတဲ့အသွင်ပြင်တဲ့ပုံရိပ်တွေကိုချပြလာခဲ့တာဖြစ်ပါတယ်။ရှင်မွေလာကရွှေရောင်ဆိုးပြီးကောက်ကွေးနေတဲ့ဇပင်စတိုင်အသင်းနဲ့ထူးခြားစမ်းသစ်တဲ့ဝတ်စားဆင်ရင်ပုံနဲ့သူ့ရဲ့မိုက်စားပုံရိပ်တွေကိုပြိသက်တွေစီမျှဝေလာခဲ့တာဖြစ်ပါတယ်။ရှင်မွေလာကတော့သူ့ကိုမြင်တဲ့မြင်နေကြပုံစံနဲ့ကွဲထွက်ပြီးထူးခြားတဲ့ style အစ်စ်ကိုရရဲဝုံဝုံပြုလုပ်ခဲ့တာဖြစ်ပါတယ်။ပရိသတ်ကြီးလည်းရှင်မွေလာရဲ့ပြောင်းလဲလာတဲ့ style အစ်စ်ကိုသဘောကျနှစ်သက်ရဲ့လားဆိုတာပြောပြပေးခဲ့ပါအောင်ရှင်။ပရိသတ်များအားလုံးပဲမင်္ဂလာပါရှင်။အခုတင်ဆက်ပေးသွားမယ့်အကြောင်းအရာလေးကတော့လက်ထပ်ဖို့ရည်ရွယ်ထားပြီးသားဖြစ်တဲ့အသက်10နှစ်ကျော်ကွာတဲ့ချစ်သူကောင်မလေးနဲ့ပြီးခင်ဖြစ်သူကိုတွေ့ဆုံပေးခဲ့တဲ့တရုတ်ဆောင်နေတွေးရဲ့အကြောင်းကိုတင်ဆက်ပေးသွားမှာပဲဖြစ်ပါတယ်။ပရိသတ်ကြီးရှင်တရုတ်ဆောင်နေတွေးကတော့ပရိသတ်တွေအထူးထွေမိတ်ဆက်ပေးစရာမလိုလားအောင်နာမည်ရတဲ့မင်းသားတယောက်ဖြစ်ပါတယ်။နေတွေးဟာဗီဒီယိုစကားတွေနဲ့နာမည်ရလာခဲ့သူတယောက်ဖြစ်ပြီးနောက်ပိုင်းမှာတော့မိသားစုစီးပွားရေးလုပ်ငန်းတွေကိုဦးစီးလုပ်ကိုင်နေရတာမို့အနုပညာလုပ်တွေကိုရှော့ချပြီးလုပ်ကိုင်လာခဲ့တာကိုတွေ့ရပါတယ်။လက်တလုံးမှာတော့တရုတ်ဆောင်နေတွေဟာဇလန်တွဲတစ်ခုမှာပါဝင်တရုတ်ဆောင်ပေးနေလျက်ရှိပြီးသူပိုင်ဆိုင်တဲ့စံဆက်စီးပွားရေးလုပ်ငန်းကိုလည်းဦးဆောင်လုပ်ကိုင်နေတာဖြစ်ပါတယ်။အခြေအနေနဲ့ပတ်သက်ပြီးအမြဲတမ်းကံမကောင်းတဲ့နေတွေဟာအခုဆိုရင်တော့သူကလည်းချစ်မြတ်နေရပြီးသူရဲ့မိမိကလည်းသဘောတူကြည်ပြူတဲ့ချစ်သူကောင်မလေးတယောက်ကိုပန်းဆိုင်ထားခဲ့ပြီးပဲဖြစ်ပါတယ်။မနေ့ကနိုဝင်ဘာလ23ရက်နေ့မှာတော့နေတွေဟာသူရဲ့မိမိနဲ့ချစ်သူကိုပါခေါ်ပြီးမိသားစုညစာစားခဲ့ကြတယ်လို့သူရဲ့ Facebook စာမျက်နှာမှာဝေမျှလာခဲ့တာပဲဖြစ်ပါတယ်။တရုတ်ဆောင်နေတွေကတော့လာမယ့်နှစ်အတွင်းမှာချစ်သူနဲ့လက်ထွက်ဖို့ရည်ရွယ်ထားတာဖြစ်ပြီးသူရဲ့မိမိကလည်းသူတို့နှစ်ယောက်ရဲ့ဆက်ဆံရေးကိုကြည်ပြူတယ်လို့ပွပွလင်းလင်းပြောကြားထားတာလည်းဖြစ်ပါတယ်။နေတွေတယောက်အခုလိုလေးတည်တည်ငြိမ်ငြိမ်ဖြစ်သွားခဲ့တာကိုသူရဲ့မိမိကလည်းသဘောကျနေခဲ့တာပဲဖြစ်ပါတယ်။ချစ်ရတဲ့သူလေးကိုမိခင်ဖြစ်သူနဲ့တွေ့ဆုံပေးခဲ့ပြီးကိုယ့်ရဲ့လောရက်ကိုသဘောကျကြည်နူနေတဲ့တရုတ်ဆောင်နေတွေတို့ရဲ့ဓာတ်ပုံလေးတွေကိုအခုလိုဖော်ပြပေးလိုက်ပါတယ်ရှင်။